เจตสุรเซนเอกมหาปันฑิตมโกเสียรพญาจีมณฑเลမြို့ဥชิสွေတမယုံကြီးဘော်တွင်9ရက်2လ60တခုနှစ်၌ဟောကြားဆုံးမတော်မူအပ်သောစီနှင့်အတိကိုက်အောင်လုံနေစိတ်ဓာနုပဒနာရှုပွားနေတရားတော်ဘာနေတတိရှိသည်ဖြင့်သံဃာတော်ပညာရှင်ရင်နှင့်ဖြစ်ပေရှိသည်ဖြင့်ဝေရေယနေကြပါ ခန္ဓာကိုယ်သတိထားပြီးပညာနဲ့ကြည့်ပြီးနေကြပါဘောကြခန္ဓာကိုယ်ပဲလုံးထားရမယ်သတိထားပြီးပညာနဲ့ကြည့်နေပါလို့ဒကာဓမ္မတို့ဘုရားကမှားတော်မူတယ်သတိထားပြီးတော့ခန္ဓာကိုယ်မှာသတိထားပြီးပညာနဲ့ကြည့်ပြီးနေကြပါအရင်ကြီးငါပြောတဲ့သတိထားပညာနဲ့ကြည့်ဆိုတဲ့သဘောဒီ ဘောဓမ္မကံသင်္ချေသားတို့ဟာမာကံငါဖျားဤအနုသာသနီကြီးစွာသောဆုံးမကြီးပြီဒီဆိုတဲ့ဥစ္စာသေးသေးချာချာဟောပါလေဒါကြောင့်ဒကာဓမ္မတွေခန္ဓာကိုယ်ပေါ်မှာတတိထားပညာနဲ့ကြည့်ပါလို့ယနေ့စလာတဲ့ခန္ဓာကိုယ်ပေါ်မှာဘယ်လိုထားရမလဲတတိထားပြီးပညာနဲ့ကြည့်ပါမိမိတို့ဤကူယောက်ျားဖြင့်ယောက်ျားခန္ဓာကို မိမပြင်မိမခန္ဓာကိုတတိထားပြီးပညာနဲ့ကြည့်ပါတတိထားမယ်ဆိုတော့ဘာများဖြစ်အောင်မလုပ်လဲလို့တတိထားဘာများဖြစ်ပါလိမ့်မလဲဘယ်လိုများဖြစ်အောင်မှာပါလိမ့်မလဲလို့ခန္ဓာကိုတတိထားရအောင်နောက်ပညာနဲ့တတိထားရမှတ်တာနဲ့ပေါ်လာလို့ရှိရင်ဖြင့်ဝိညာဉ်ရဒိဉ္ဇာကနာဒီစိတ်ကလေးကပေါ်ဟောစိတ်ကလေးကပေါ်ဆိုလို့ရှိရင်အဲ့ဒါပညာနဲ့ကြည့် ဒါပြန်တတိကိုရှေ့ထားပညာနဲ့နောက်ကနေကြည့်ပါဆိုတော့ဘုရားသိပ်မာရမှုတယ်ဆိုတာသဘောကျတယ်ဓမ္မကခန္ဓာကိုယ်ပေါ်မှာဘယ်လိုလောက်ပါမှာတယ်တော့တတိထားပြီးပညာနဲ့ကြည့်ပါရှင်းကြပါတတိထားပြီးတော့အဲတတိထားပြီးတော့ပညာနဲ့ကြည့်ကြလို့ရှိရင်ဖြင့်ဘုရားဓမ္မတွေမှာခန္ဓာကပြော ပြောပါလိမ့်မယ်ဆိုတာခွန်ကြီးကတာဝန်ယူပါတယ်ခန္ဓာကဘာလို့မထင်ကြဘူးမပြောဘဲနေပါမလားမပြောဘဲဘယ်နည်းနဲ့မှမနေဘူးခန္ဓာကိုတတိသာသာပညာနဲ့သာကြည့်လို့ရှင်ပြန်ခန္ဓာကကျုပ်အိဋ္ဌာပါပဲလို့ပြောပါလိမ့်မယ်ခန္ဓာကကျုပ်အိဋ္ဌာပါပဲလို့ပြောပါလိမ့်မယ်တရားဓမ္မတို့ရှင်းကြတတိသာပညာနဲ့ကြည့်ရင်ခန္ဓာကဘာပြောလိမ့်မယ်ထင်လဲ ကျုပ်ဟာအိဋ္ဌခန္ဓာကိုပါပဲလို့သူကမပြောမရှိပါဘူးပြောပါလိမ့်မယ်လို့တတိယမှတ်ပါရှင်းကြအဲ့တော့ဒီရှိကဒကာဓမ္မတွေပြလိုက်ဩဒါယခုရထားတဲ့ခန္ဓာ၅ပါးလို့မှတ်ပါနော်ယခုရထားတဲ့ခန္ဓာ၅ပါးလို့မှတ်လိုက်စမ်းပါအခုဒီပြထားတာဘာပါလိမ့်ခန္ဓာ၅ပါးဆိုတာအခုတရားနာနေတဲ့ခန္ဓာ၅ပါးကိုဆိုပါတယ် တခြားခန္ဓာ၅ပါးကိုဘာမှညာမရောက်ပါနဲ့ဒီခန္ဓာ၅ပါးကိုသာညာရောက်ပါဒီခန္ဓာ၅ပါးကိုဒကာဓမ္မတွေမနေ့ကပြောလိုက်ကြည့်တာအောင်လို့ခွန်ကြီးကပြောလိုက်ဘယ်လိုပြောလိုက်တယ်ခန္ဓာ၅ပါးကိုချမ်းလိုက်ကြအောင်လို့ဟဲဆိုတော့ယုံနဲ့နာမရှိတယ်လို့ပြောဘူးလားခန္ဓာ၅ပါးချမ်းလိုက်တော့ဘာရှိလဲယုံနဲ့နာမရှိတယ်လို့တခါပြောလိုက်ယုံနဲ့နာမပင်မဲ့လေဒကာဓမ္မတို့ ပြန်ချမ်းလိုက်ပါဦးလို့ဆိုတော့ဒကာဓမ္မတွေမနေ့ကသင်ထားတဲ့အတိုင်းဩယုတ်ကလည်းအိဋ္ဌနာလည်းအိဋ္ဌဆိုတော့အိဋ္ဌသာရှိတယ်ဆိုတော့မပေါ်လာသေးဘူးအဲသတိထားပညာနဲ့ကြည့်ပြီးရှင်မဖြစ်ခန္ဓာကဘာမှမပြောဘူးမထွက်လိုက်အိဋ္ဌပဲပြောမယ်ဥက္ကမံပါပြောမယ်ထင်သတိထားပဲပြောခန္ဓာကအိဋ္ဌပဲပြောလို့ရှိရင်ကျွတ်တို့က ဟုတ်ပါပဲလို့ပညာနဲ့လိုက်ပေးရမယ်။တတိထားလို့ရှိရင်ဖြင့်ခန္ဓာကတတိထားပညာနဲ့ကြည့်လို့ရှိရင်ဖြင့်အိဋ္ဌပဲလို့ခန္ဓာကပြောပါလိမ့်မယ်နော်။အဲ့ဒီခန္ဓာကပြောတာခန္ဓာ၅ပါးကယုံနဲ့နာမထားပါတော့။ယုံနဲ့နာနေကားလို့ရှင်ချုံးလိုက်တဲ့အခါကျတော့ဖြစ်ပြပဲရှိတယ်နော်။ယုံမှလည်းဖြစ်ပြီးပြတ်တာပဲနာမောဒါပဲရှိတယ်ဆိုတာသဘောကျ။အဲ့တော့ ဒီကနာကြီးကိုဒကာဓမ္မတွေစောင့်ပြီးကြည့်နေတဲ့ခါကျတော့ရှင်တတိလေးနဲ့စောင့်တာတတိလေးနဲ့စောင့်ထားတဲ့ခါကျတော့ပညာနဲ့ကြည့်လိုက်တတိလေးနဲ့စောင့်နေတဲ့အချိန်ကျတော့ခန္ဓာကိုယ်ကရသလိုလိုရံသလိုလိုရွှေ့ရံသလိုလိုပြောင်းကျင်သလိုလိုစိတ်ကလေးတွေကပေါ်ပြီ
ပေါ်ပြီးတော့ဒါလေးတွေကတော့အမြဲခိုင်ခံ့တည်တတ်မှာလားမြဲခိုင်ခံ့မတည်တတ်တော့ဥက္ကမောင်တို့ပြည့်စည်မသွားဘူးပြည့်စည်သွားတဲ့အခါကျတော့ဟိုတတိထားတဲ့ပုဂ္ဂိုလ်ဖြင့်ပညာနဲ့ကြည့်တော့ပြည့်စည်တာပညာကသိပါတယ်တတိမထားတဲ့ပုဂ္ဂိုလ်မှာခလုတ်တိုက်လို့ဆူးချက်သွားတာတောင်မှလမ်းဆူးချက်သွားတာတောင်မှဥက္ကမောင်အိမ်ကျမှသိတယ်မှန်ပါပါ ဘဒောဝိကုဝိကုဝိရိယသံသနာကာရောယံမောမာကာနုသာသနီလို့ဘုရားခင်ကိုရမေကြီးကအဆုံးမထားတဲ့အတွက်တဲ့ဓမ္မတို့ဒီဒီခန္ဓာကြီးကိုသေချာစိုက်ပြီးဒီကလာကြည့်ပါတတိထားနေပါတတိထားပြီးဒီကလာနေတော့မှာပဲဟိုကယာဒီကယံဒီကနာဟိုစိတ်တွေပေါ်ဒီစိတ်တွေပေါ်ပေါ်လာတာဟူသည့်ပြတ်ဖို့ကြီးမှာ အဲ့ဒီညက်တာလေးကိုတရားဓမ္မတွေကနောက်ကမဲ့နဲ့ကြည့်ပေးပါတပည့်ကြမဲ့နဲ့ကြည့်ပေးလိုက်တော့မဂ္ဂင်၅ပါးနဲ့ရှိပေးလိုက်တာပေါ့ကြည့်တယ်လို့ဆိုလို့ရှိရင်ခမည်းတော်လောကီမဲ့ရပြီလို့အောင်းပြီပြင်းမလားကြည့်တယ်ဆိုရင်ပဲလောကီမဲ့ရပြီဆိုတော့သမာဓိဋ္ဌိသမာသင်္ကပ္ပသမာဝါယမသမာသတိသမာဓိဆိုတဲ့မဂ္ဂင်၅ပါးရဘယ်နှကြောင့်ရပါလိမ့်မလို့ဆိုတော့ဟောဒီမတိကလည်းထားလို့ သမာဓိဋ္ဌိဆိုတဲ့ပညာကလည်းမြင်ပါတယ်မြင်တော့ဒီခန္ဓာကိုယ်ကြီးကအနိစ္စပဲဆိုတာအနိစ္စပဲပေါ်အနိစ္စရှိလို့အနိစ္စပဲပေါ်လာတာပဲဥက္ကမုံကြီးမှန်ပါဘူးဘယ်လိုဆုံးဖြတ်ရအောင်အနိစ္စရှိလို့အနိစ္စပေါ်လာတာကိုခင်ဗျားတို့ကယောက်ျားပေါ်လာလိမ့်မယ်မိန်းမပေါ်လာလိမ့်မယ်ကလေးပေါ်လာလိမ့်မယ်ဆိုတာဟုတ်သေးရဲ့အနိစ္စရှိလို့ဘာတွေများပေါ်လာ အနိစ္စရှိလို့အနိစ္စပေါ်လာတော့ကျွတ်ကအနိစ္စလိုပဲသိဖို့အရေးကြီးမကင်၅ပါးပဲလို့သိဖို့အရေးကြီးပါလေအနိစ္စလိုပဲသိဖို့အရေးကြီးပါတယ်ဆိုတာဒကာတို့မတွေညာရောက်ပလားရောက်ပါဘူးဒါပြန်အနိစ္စရှိပြီအနိစ္စသိလို့ရှိရင်ဖြင့်သူကအနိစ္စဒီဘက်ကမက်ကဆိုတာဆူတောင်းလို့ရတာလားစောင့်ကြည့်လို့ရတာလားဟောမက်ဆိုတာဘာပါလိမ့်မလို့မေးတော့မှာ ສ້າງດາກະຕະດິជីດາກະປິຍາສ້າງດາກະជីດາກະດັ່ງນັ້ນສ້າງជីແດ່ຄາຈະເຮົາວ່າດ້ວຍວ່າເລີຍຊີເລເລດຕິນາດີນະກ້ອງດີດ້ວຍດາແຕ່ມຽລົງກໍຫມိတ်ຊຸຊີເລນ້ານນາກໍບໍ່ດ້ວຍຊິດແປດ້ວຍແມ່ມຽລົງຫມိတ်ຊຸວ່າມັນເນາະມຽລົງຫມိတ်ຊຸເດບາລີດ້ວຍວ່າແມ່ຊິດແປດ້ວຍດາຊິດແປບາລີລູຕົງເນາະບາຂໍຈັ່ງ ပါလိလို့သုံးတော့အနိစ္စဒါဖြင့်ခန္ဓာကြီးကမ္မောင်တို့မောင်ထွန်းလိုက်လို့အနိစ္စရှိတယ်အနိစ္စပြတယ်အနိစ္စရှိတာနဲ့အနိစ္စရှိလို့အနိစ္စပြတယ်ခါကြတော့ဘုရဲ့အနိစ္စချစ်တို့ကသိပေးလိုက်လို့ရှိရင်ဖြင့်အနိစ္စကအနိစ္စသိတာကမက်ကဆိုတာဖြစ်သွားတယ်အနိစ္စကသိတာကအနိစ္စကသိတာက အဲ့ဒါတရားဓမ္မတွေအားလုံးတရားတော်အားလုံးဖြေတာကိုနှုတ်တဲ့ဉာဏ်ကိုလောက်အောင်မှာနှုတ်တဲ့ဉာဏ်ကိုလောက်အောင်မှာပြင်းပြင်းနဲ့မနေနဲ့ဒါမှမလုပ်ဖြစ်တော့အနိစ္စရှိရင်အနိစ္စမသိဘူးဆိုရင်ဖြင့်သေသွားတဲ့ပုဂ္ဂိုလ်မှာဇုံလုံးကံသေသွားတယ်ရဲ့လို့အောက်မိလိုက်သေသွားတဲ့ပုဂ္ဂိုလ်ဘယ်လိုဆုံးရချင်ဘောင်းလုံးကိုရှိတာကိုမသိဘဲနဲ့သေသွားလို့ရှင်းမလားကိုရှိတာကိုဒါပြန်ဒ
နေတယ်ဆိုတာကသဘောကျဗလားဒါခက်ကြမ်းကြမ်းပြောတယ်လို့မောင်းမိလိုက်ပါနဲ့ကို့ဖြစ်ဆိုတာကဒီတဲ့ကြီးတယ်အောင်းမိပါကို့ဖြစ်ဆိုကဒီတဲ့ကြီးတယ်ဆိုတာကျင်နတ်ဗလားအဲ့တော့ဘုန်းကြီးတို့ဓမ္မတွေပါမျက်စိနှကွင်းအလင်းရပြီးသိစေခြင်းလို့ပါဒီတရားကိုဟောနေတယ်ဆိုတာကကြည်ကျင်နတ်တော့သဘောကျအဲ့တော့ဒီတိုင်းသာဥက္ကမံသေသွားကြမနိစ္စရှိပဲနိစ္စမသိဘဲနဲ့သေသွားတဲ့ပုဂ္ဂိုလ်မှာဇုံလုံးကမတားပဲဟုတ်ဘူးလားဒါပြန်ဒီပုဂ္ဂိုလ်ဟာရှင်လုံးလက်ပွင့်မသွားဘူးဆိုတော့ဟိုဘက်သေးပြီးဘဝတွေဟိုဘက်ဘဝရောက်သွားပြန်တော့ဒီမျိုးလုံးကပွင့်အောင်ခံဒါပြန်သူသွားမိသွားရသွားမယ်မသွားပဲဒီဘဝလည်းသွားမိသွားရသွားနေတာဟိုဘဝရောအဲ့ဒါခင်ဗျားတို့ဒီမျက်လုံးမပါတဲ့တိရိစ္ဆာန်ဒီကောင်သွားသွားသလိုဖြစ်နေမယ်။သဘောကျ။ဘာသွားသွားသလိုဖြစ်နေမယ်။
ဒီကောင်ကဘုန်းကကြက်ကဆောင်နေတဲ့ဥက္ကမောင်ရအဲ့ဒီပဲတွန်းနေတွန်းနေနေပဲမတော်ဘူးလားတွားတော့ဟိုကောင်မစားလိုက်ဘူးလားအဲ့ဒါကဓမ္မရေအစဉ်းစားပါလားအော်မျက်လုံးမပါတဲ့သရဝါမြဖြစ်ရမှာကျောက်ဆရာကောင်းလိုက်တာမစိုးလိုက်ဘူးလားမျက်လုံးမပါတဲ့သရဝါဖြစ်ရမှာဟုတ်ပါဘူးအဲခင်ဗျားတို့လည်းအရှိနေအသိကိုအရှိကိုအသိကအသိဉာဏ်နဲ့ ခင်ဗျားတို့ဇာတိဘေးကစတဲ့မှာပဲမသိမ့်ပဲဘူးဇရာဘေးရောဗျာဒီဘေးရောမရဏဘေးရောတော့ပြတယ်အဲ့ဒါတခါသိမ့်ပြီးတော့ပြီးတော့ဒါပဲလားနောက်ဇာတိဘေးပြန်သိအောင်မှာပဲလားသိမ့်မှာပဲဆိုတော့ကျင်납ဗျာမင်းနဲ့ကြောင့်အကျင်납ပါသရုံဆိုလို့ရှိရင်ဒီဖြစ်ပျက်ကိုဒီမတ်နဲ့မသိတဲ့အခါကျတော့ဒီဖြစ်ပျက်ခန္ဓာကြီးကိုပဲခင်တဲ့တဏှာကမလာဘူးလားခင်တဲ့တဏှာကလာတဲ့အခါကျတော့ ตนาឧបารังกันนี่ก็ดกาธรรมนี่ญัญสันโลยะได้ล่ะนี่ตนาឧបารังกันมาแล้วရှင်ญาติสระมรณะนี่ก็โมหมนเนี่ยเอามาลาไปล่ะเอ้อบะเนี่ยจังดิปกปู่ดิกาแล้วสรุปရှင်ภิญดิบัวญาติสระมรณะปี้บาเยตันเนี่ยโหบัวญาติสระมรณะนี่มึนเนี่ยจังลาบาเลยไม่ต้องเบ้อหรอกอุคมังเอดิบัวมาแล้วสงนงกันผิดตัวไปสงนงกันไปโล နောက်ကလည်းဇုံလုံးကံဖြစ်ခြင်းလို့ဖြစ်ရတယ်ရှင်းကြပါဒီဘဝပဲလို့သေသွားတယ်ဇုံလုံးကံသေသွားတော့ဟိုတဏှာဥပါဒံကံတွေကစီမံကလုံးမဖြစ်ရဘူးဖြစ်ရတဲ့အခါကျတော့ဟိုဘက်မှာဘာခန္ဓာဖြစ်သွားသလုံးလို့မေးတော့ဇုံလုံးကံခန္ဓာဖြစ်သွားတယ်သဘောကျဘာခန္ဓာဖြစ်သွားဒါလည်းဇုံလုံးကံခန္ဓာဖြစ်တော့ဟိုဘက်ကဥနာသေးတယ်မှသူမရှင်းဘူးလားသူသွားတော့ကလည်းဥနာသေးကသွားနောက်သူရောက်တဲ့နေရာကော ဒါဖြင့်ဥနာသေးကလာပြီးဥနာသေးပဲသွားတယ်ဆိုတာဘယ်ပုဂ္ဂိုလ်မျိုးတုံးလို့မေးတဲ့အခါကျရှင်ဖြင့်သတိပညာနဲ့အရှိကိုသိမသွားတဲ့ပုဂ္ဂိုလ်ဘောကြမလားပါပါလိမ့်မြတ်သတိပညာနဲ့အရှိကိုသိမသွားတဲ့ပုဂ္ဂိုလ်ဆိုတော့ခင်ဗျားတို့အခုဘာနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့ရှိပွားရေးပြောင်းနေတာခွန်ကြီးတို့အမတန်ဝမ်းသာပါတယ်အမတန်ဝမ်းသာပါတယ်တရားဓမ္မတွေသွားကျမ်းမမနဲ့ ကိုယ်ရှိပွားရေးတဲ့ကိုယ်နဲ့ကိုသားကိုသမီးနဲ့နေကြထိုင်ကြတာတွေအော်သူတို့ကံကောင်းတယ်ဆိုတော့ဝန်တာပါမျက်လုံးပေါက်ပွင့်သေးတော့ဝန်နေရင်းမိဗလားကံကောင်းတာတော့ဝန်တာပါမျက်လုံးပေါက်ပွင့်တော့အဲ့ဒါခင်ဗျားတို့ကိုခင်ဗျားတို့တဲ့ကဒေဝိလရသေးကြီးလို့ဖြစ်နေတယ်ဒေဝိလရသေးကြီးကဘုရားတော်ကြီးပြလိုက်တဲ့ခါကျတော့ငိုလဲငိုတယ်ရည်လဲရည်တယ်ဆိုတယ်လို့ကြားတယ်မကြဘူးလား ခင်ဗျားတို့ကသာသနာသမီးနဲ့ဆွေးနွေးနေတဲ့လူ့ဘဝကြီးရတယ်တော့ဘုန်းကြီးများကဝမ်းမသားရပါဘူး။မျက်လုံးမပွင့်သေးတဲ့အတွက်ဘယ်နဲ့ဖြစ်။အဲ့ဒါခင်ဗျားတို့ကရှားသမားလဲအစဆုံးဝမ်းပါရအောင်ကိုယ်ကိုယ်လဲအင်းဇုံလုံးကမသွားရအောင်ဆိုလို့ရှိရင်ဒီလူ့ဘဝသာသနာရင်းတုံတဲ့အခါမှာဒီအရှိနဲ့အသိကဲ့အောင်လုပ်ပါဘယ်လိုပြောပါလဲ။ အရှိနဲ့အသိကဲ့အောင်လုပ်ပါဆိုတာကိုမြန်မြန်တိုက်တွန်းတဲ့နေ့လို့မှတ်လို့ချမ်းပါဘယ်လိုလုပ်ရပါလဲအရှိနဲ့အသိဆိုတဲ့အခါအရှိကခန္ဓာအရှိကအနိစ္စတာဘောကြခန္ဓာအရှိကအနိစ္စတာရှိတယ်ဆိုတာဒကာဓမ္မတွေကျင်တတ်ပါတော့မျိုးလုံးမိတ်တာကြီးပေါ်လာတယ်တရားလေးကပြောက်သွားတာပေါ်လာတယ်တရားလေးကပေါ်လာတယ်တရားမပြောက်တဲ့တရားရှာတွေ့ရမရှိပါဘူးဆိုတာသိကြပါလား အဲ့ဒါခင်ဗျားတို့ကကြိုးပေးပြီနေခန္ဓာကတော့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ပါခင်ဗျားတို့ကရှင်နီးလည်းမရကိုယ်ကိုယ်တိုင်ကလည်းသတိပညာကမပါတော့မြင်ကုန်မမြင်ဘူးသဘောကျမြင်သေးမမြင်တော့ခင်ဗျားတို့ဒီကိုယ်ခန္ဓာမှကိုယ်မမြင်တဲ့ပုဂ္ဂိုလ်ကသူများခန္ဓာကိုမြင်မှာကိုယ်ခန္ဓာမှကိုယ်မမြင်တဲ့ပုဂ္ဂိုလ်ကဘယ်လိုဆုံးဖြတ်ချက်ချမလဲသူများခန္ဓာကော သူများကလည်းမမြင်ဘူးတဲ့မမြင်တော့တပည့်တော်မျက်လုံးကဗျာဘာမျက်လုံးဖြစ်နေတော့ဟိုဒီကရမတို့သူများပြောတဲ့ကြားခင်ဗျားတို့အခုမြင်နေတာကသူများပြောတဲ့ကြားမြင်နေတာယောက်ျားရှိတယ်မိန်းမရှိတယ်ကလေးရှိတယ်ဆိုပြီးသူများပြောပါဇာလမ်းဆုံးပြီးမြင်နေတာပါကိုယ်ညာနဲ့ထိုးလွင်းပြီးမြင်တာဟုတ်ပါရဲ့လားဒါပြန်သူများပါဇာလမ်းဆုံးပြီးမြင်တဲ့အမြင်ကိုဖြင့်သူများပြောတဲ့ကြားတာကကျုပ်တော့မပြောတတ်ပါဘူးဆိုတာခ
karamari kaitin ni re ko shi na ko di kai ja ba ji dunya ba ja lam su ma
ဘာကြဘောရှိနေဘောရှိနေကိုယ်သိကြိုက်ကြပါစေသူများဘာကြကိုအဲ့တော့ခင်ဗျားတို့တသံတရားလုံးမှာယောက်ျားဖြစ်ရပါလို့မိန်းမဖြစ်ရပါလို့ဤသူတွေတောင်းနေတာကိုညာနဲ့တောင်းတာလားသူများဘာကြပြောတာညာနဲ့တောင်းနေတာယောက်ျားဖြစ်ပြဒုက္ခသစ္စာဘာလို့သိရင်တော့တောင်းမှာမိန်းမဖြစ်ပြဒုက္ခသစ္စာဘာလို့သိရင်တော့တောင်းမှာအဲ့တော့ခင်ဗျားတို့ ဘုရားတောင်းနေတဲ့သူတွေပြောနေတဲ့စကားတွေဟာကိုညာလားသူများဘာသာမှလမ်းဆုံးနေတာအဲ့ဒါတသံတရားလုံးကဒကာဓမ္မတွေဒီတိုင်းနေကြတာဘာပါလိမ့်အရှိနဲ့အသည့်မကြိုက်ခဲ့တာလို့ဥက္ကမောင်တို့မောင်ထွန်းလိုက်နေကျင်နပ်ဘုရားဒါဖြင့်ဒီဘုရားမှာမျက်လုံးခွင့်ပေးတဲ့ပုဂ္ဂိုလ်လည်းရှိဗျာတို့ဖြင့်ဒီဘုရားမှာဇုံလုံးကားဖြစ်မှာလွတ်ပြီးတကလားနောက်ဖြင့်ကြောက်တယ်ကျင်းနေဖြင့် ဒါကြောင့်သရာကြောင့်မရဏကြောက်တယ်ကြားရရှိသေးရဲ့ဒါကြောင့်မျက်လုံးအမြင်လေးဂိမ့်စိတ်သမ်းပါဆိုတာကိုလေးစားစွာနဲ့တရားဓမ္မတွေကိုမြစ်တာလည်းရှိထားပါတယ်သိလည်းအမှန်တန်သိစေချင်ပါတယ်ဆိုတဲ့စိတ်ထားနဲ့ဟောနေတယ်ရှင်းကြပါလားဒါဖြင့်တပည့်တို့အရှိနဲ့အသိကိုက်ဖို့အရေးကြီးဆုံးပေါ့ခရားလို့တရားတော်ဘုရားလုံးကဆိုနိုင်မလားမနိုင်ပါဘူးခန္ဓာထဲမှာပါရှိ ခင်ဗျားတို့ကယောက်ျားရဲ့လို့မသိပါနဲ့မိန်းမရဲ့လို့မသိပါနဲ့လက်မောင်းရဲ့လို့မသိပါနဲ့သမီးရဲ့လို့မသိပါနဲ့အနိစ္စလို့ပဲသိပါဘာကြောင့်ယောက်ျားရဲ့လို့လည်းမသိပါနဲ့နော်မိန်းမရဲ့လို့ဘာလို့သိရလဲဒါဖြင့်အနိစ္စရှိလို့အနိစ္စသိလို့ရှင်သံဃာပြတ်ပါတယ်ဒကာတော်မတွေရှင်းကြအနိစ္စရှိပြီသံဃာပြတ်ပါတယ်ဆိုတော့ရှင်းရပါ အဲ့ဒါခင်ဗျားတို့ကလည်းမွေတွေကအမေဖေနဲ့ကွာအာလုံးမှာတင်ထားတာကလည်းဟောတာနဲ့မောင်းဟောတာနဲ့ဖားဟောတာကနင်းခင်မွန်းတဲ့ဟောတာကနင်းရမှုပါတဲ့သားဟောတာကနင်းကြည့်လာလို့မြည်ရလာတာလို့သူများပြောတာကြားပဲဥက္ကမောင်ကြီးတို့လမ်းဆုံးနေမှန်ပါဘူးကိုညာနဲ့ကိုကန္တာကိုအသိကမလာဘူးသဘောကျကြအဲသူများပြောတာကလမ်းဆုံးလို့ခင်ဗျားတို့ပဲအခုရောက်ကြီးကျယ်ကြနေတာကိုပေါ်ကြ သူများပြောတာနဲ့လမ်းဆုံးတာနဲ့ဥမာအိမ်တော်ယောက်ျားဆွေမိန်းမရှိမှဆိုရမ်းနဲ့မိန်းမဆိုင်ခင်မုန်းနဲ့အဆောင်ရှောက်ရှိမှဆိုရမ်းနဲ့အဲ့ဒီပါဇာနားထောင်မိကြဂုရတိဒံယံပြောက်ပြပါလားသောကပရိဒီဝါရင်းငိမ့်မလားနေရင်းပါနဲ့နေရတယ်အဲ့ဒါဘုရားလမ်းဆုံးတယ်အဲ့ဒါတသံမြာလုံးကလည်းအိမ်တော်မပါခဲ့တဲ့ဘဝရယ်လို့လည်းမရှိကြဘူးဂရိတ်ဆံပြေတဲ့ဒိဋ္ဌိဆိုင်အောင်နဲ့လာခဲ့က
ရှင်နဲ့ဒီကိုကိုက်ခဲ့တဲ့ဘုရားမပါတော့ကြောင့်ဂုရတိုင်တိုင်ကိုကျိုးနေတုံးပဲဆိုနိုင်ရဂုရတိုင်တိုင်ပါဖြင့်ဂုရတိုင်တိုင်ကိုကျိုးနေနေတယ်ဆိုတာကျင်납ပါခိုင်းတာဖြင့်ဒကာတော်မှာခန္ဓာကိုယ်ထဲမှာအရှင်းနဲ့ဒီကိုက်အောင်လုပ်ပါဆိုတော့ဖြင့်နဲ့ရှင်းပိုင်းမှာဥပဒနာလေးအစ်စ်ကိုရှုနည်းကိုသင်ပေးပါမယ်နော် ဒီနေ့စိတ်ကိုပြောင်းပြီးစိတ်ကြိုက်တဲ့ပုဂ္ဂိုလ်ကစိတ်ရှုရမယ်လို့ဆရာဘုန်းကြီးကလည်းလမ်းခင်းခဲ့တယ်နော်ဒီနေ့ဘာပြမယ်ထင်ကြလဲစိတ်တဏှုပသနာပြလိမ္မာဒကာရမလို့ဒီနေ့ဘာပြမယ်ထင်စိတ်တဏှုပသနာပြမယ်ဆရာဘုန်းကြီးကဒီနေ့ကတော့ဝေဒနာနုပသနာပြတယ်အဲဝေဒနာနုပသနာကဒကာရမတို့တဏှာစိတ်များတဲ့ပုဂ္ဂိုလ်ဝေဒနာရှု ရှင်းမလားရှင်းပါဘူးလူချင်းရောက်ချင်မှုများတဲ့ပုဂ္ဂိုလ်ဝေဒနာရှုတယ်။ကောင်းပြီ။ကျွတ်တော့ရဘုံကယင်မြေကိုကိုသားကိုသမီးနဲ့မခွဲရပြီးတာပဲ။ဒါကဒိဋ္ဌိအကြီး။သဘောကျလား။ကိုယ်ကိုယ်ပင်မမှာစိုးနေတဲ့ပုဂ္ဂိုလ်ကိုယ်ကိုယ်ကလုံးမရီအဆူးမရှိပါသေးနဲ့ဆိုတဲ့ပုဂ္ဂိုလ်မျိုးကကိုယ့်ကိုယ်ကိုယ်မှာကိုယ့်ကိုယ်တော့ပြန်အထိမခံနိုင်ဘူးဆိုတဲ့ပုဂ္ဂိုလ်
chan vedana anupadana pe shin mla dana mya de pagu deithi mya de pagu saitta anupadana shu wa ma dharma ro da le nalo mo mat thai chan ma
ဘုရားအမနာအာဇီတဲ့ပုဂ္ဂိုလ်များပါရှိပါဝေဒနာနုပါဒနာရှိပါမယ်နော်ဒိဋ္ဌိအမနာများတဲ့ပုဂ္ဂိုလ်များစိတ်တဏုပါဒနာရှိပါမယ်ဆိုတော့ဒါပြန်ဒကာရမတွေယနေ့စိတ်တဏုပါဒနာရှိဖို့နိပေမယ်ဆိုတော့မှတ်ရတယ်နော်ကဲစိတ်တဏုပါဒနာရှိရအောင်မယ်ဆိုလို့ရှိရင်ဒကာရမတွေဘယ်ပါလဲမျက်လုံးနဲ့မြင်တဲ့အခါမြင်စိတ်ပဲ ဘာမြင်မြင်မြင်စိတ်ပေါ်လာတာမှတ်ပြီနော်နားနဲ့ကြားတိုင်းကြားတိုင်းပါစိတ်ပေါ်နှာခေါင်းနဲ့နားတိုင်းနားတိုင်းလျှာနဲ့စားတိုင်းစားတိုင်းစားစိတ်ပေါ်တယ်ဆိုတော့ဒါသူ့နေရာနဲ့သူပဲဒီနေရာပေါ်ဒီနေရာချုပ်လိုက်မယ်လို့မှတ်ထားတာပေါ့ဒီနေရာပေါ်ဒီနေရာပြတ်လိုက်မယ်လို့မှတ်ထားတယ်ဆိုကိုယ်ပေါ်ကြတာတကယ်ဓမ္မတွေတခါတည်းခံတော်တဲ့စိတ်ကလေးပေါ်လာအကြိုက်စိတ်ကလေးကမပေါ်ဘ
ဒီကောင်ကအင်းတယ်နှစ်ယောက်လို့မှတ်လိုက်ပါနော်အင်းတယ်ကဗန်းနှစ်ယောက်အင်းတယ်နှစ်ယောက်ဆိုတာကဒီကရမလေးရှင်းပြီးပြောပါတယ်လေးကိုထွန်းအောင်အထုပ်ပြစ်စိတ်ဟာအများကြီးရှိသူများမရှိရင်သူများရှိရင်လေးကိုဝင်အောင်ချက်ယူတဲ့စိတ်ဟာအများကြီးရှိတော့ကြောင့်သူတို့နှစ်ယောက်ကအဲ့ဒါအင်းတယ်စိတ်နှစ်ခုရှင်းမလားဒီနှစ်ခုကဘာပါလဲရှင်းပါ
ဒီနေ့သရင်လေးလည်းဖြစ်တယ်ခင်ဗျားတို့အဲ့ဒီတော့အခုပြထားတော့ဒကာဓမ္မတွေထောက်ကင်ငါးရဲ့ပေါင်းတော့ဘယ်လောက်တူ73ပဲခင်ဗျားတို့ရှုပါ73ကိုဘယ်နဲ့ပြောခဲ့တယ်အမောဟဆိုတာနဲ့ခင်ဗျားတို့ကဒီကနေပြီးဒီကလာရှုပြရမယ်မကင်ငါးပါးနဲ့ရှုပြရမယ်မကင်ငါးပါးဆိုတော့အမောပြထားတယ်နော်သဘောပါကြဒါဖြင့် 73ပေါ်တဲ့ဥစ္စာတပည့်တော်ကငားနဲ့လိုက်ရမယ်ဆိုတဲ့ဥစ္စာကတော့ငားလာလေခင်ဗျားတို့ကအားထုတ်လိုက်ရတာမဟုတ်ပါဘူးတဲ့ဒကာဓမ္မတို့ဘုရားပြတ်တာမြင်လိုက်လို့ရှင်ဒီကငားအလိုလိုဖြစ်နေတာလို့မှတ်ဆောင်းပါနော်ခင်ဗျားတို့ကငားကူးနဲ့လိုက်ရမယ်လို့ဆိုတဲ့ဥစ္စာသဘောကျပါလားကျပါပါဗျာဆက်73ရှိတယ်ဒကာဓမ္မတို့ဟောဒီက တင်းနံပါတ်စပေါ်တယ်ဆိုတော့ဆိုကြပါစို့မြင်စကလေးစပေါ်နော်မြင်စကလေးစပေါ်မြင်စကလေးပါလို့ပါဘူးဖြစ်ပြရှုအာမောဟနဲ့ရှုပြီမြင်စကလေးပါလို့ပါဖြစ်ပြရှုတော့ဒါမြင်စကလေးကဖြစ်ပြရှုပြီးဒီကလာဖြစ်ပြမဲ့ဆိုတာတော့တစ်ချိန်ကိုက်မတော်ဘူးလားအဲ့တော့ကိုက်သွားတဲ့အခါကျလို့ရှင်နောက်ပဲစိတ်မှမပေါ်ဘူးဆိုရင်အတွင်းပြန်လှည့်ပါရှုစေကြိုက်စေသဘောကျဘူးလို့ခုပြန်လှည့်ရှု တခါဒီကြားထဲမှာဖောက်ပြီးဒီကလာဒကာဓမ္မတွေကဟိုမှာရသရံစီကလေးပေါ်တယ်ဆိုတော့ကိုပေါ်ဆက်ရှုလိုက်တာဒီရရဏီရရှုလိုက်သဘောကျလားရရဏီရမှာရတဲ့စီကလေးကကိုစီကလေးကဖြစ်ပြီးပြတ်တာပဲလို့ရှုလိုက်ရတယ်လေမရှိတော့ဘူးဗျာဘယ်ဟာရှုမှမသိဘူးဆိုဒီပြန်ကောက်ရှုစိတ်ဖြစ်စိတ်ပြန်ကောက်အဲ့တော့အားရှိတယ်ရဲ့ဒါကြောင့်ဘုန်းကြီးရဲ့စာအုပ်ထဲမှာဒကာဓမ္မတွေပေါ်တယ်တဲ့ ပင်ကူရင်းကြီးရတဲ့ဓမ္မတို့လမ်းမှာခင်ဗျားတို့လူတို့အဝိုင်းကြီးဆိုတာမသေးကြဘူးလားသိပါဘူးပင်ကူကအလဲကနေမဆောင်ဘူးလားဒီမှာလည်းမက်ကအလဲကနေဆောင်ဘာတရားအထုပေါ်ကနေဆောင်တာကျိုးလုတ်တဲ့ရှင်ကိုပင်ကူကမလိုက်ဘူးလားဆောင်ပါဘူးစားပြီးတော့ပြန်ထိုင်အလဲပြန်ထိုင်မထိုင်ဘူးလားဒီမှာလည်းဒီနေ့ဒီပဲတဲ့ခင်ဗျားတို့ဒါတွေပေါ်လို့ရှိရင်ပေါ်ရအောင်ဖြစ်ပြစ်သလိုက်ရှုပြီးတော့မှ ဘယ်မှရှုကြမရှိဟောဒီအလယ်မှာဆိုတဲ့ဖတ်ရအောင်သူ့တရားလာတဲ့ဖတ်စိတ်ဝင်စိတ်အလယ်ပြန်ထိုင်ရှုသဘောပါဗလားဒါဖြင့်ဒီကပေါ်လို့ရှိရင်ဒီလိုက်ပါမရှိရင်ပဲပြန်ထိုင်အလယ်ပြန်ထိုင်တော့ဖတ်တဲ့စိတ်ကလေးလည်းအနေစားပဲဝင်လို့တဲ့စိတ်ကလေးကိုဆောင်းလို့တဲ့စိတ်ကလေးဝင်လို့တဲ့စိတ်ကလေးအဲရှုရင်မှတန်တယ်ဗျာဒီကနေပြီးဒီကလာကိုယ်ဟောဒီဝင်နေလောဘလေးကဖြတ်ကနေကလေးလေ
ဒီလိုက်ပါဆိုတော့ဂျင်းနပ်ပလားကောင်းနေတာဖြင့်ဒကာရမတွေသာနာနိုင်ဧည့်သည်ဆက်တယောက်ပေါ်လို့ရှိရင်လည်းဧည့်သည်ဆက်တယောက်တစ်ခုတည်းပေါ်မှာပြတော့ကြတယ်တစ်ခုလိုက်ဧည့်သည်တွေကတစ်ခုပေါ်ပြီးနောက်ကြမလာတော့ဘူးဆိုရင်တပွဲလုံးကဘယ်လိုက်ကြမလို့အိမ်တယ်လိုက်ရှင်းရအောင်အိမ်တွေကတော့ခင်ဗျားတို့သူများမရှိရင်သူရှိရသူမရှိရင်ခင်ဗျားတို့ဘိုင်းနဲ့လက်တည်တော့ကြသူတို့နှစ်ခုသာမရှိရင်ဘိုင်းလဲသူတို့ကသက်ဆောင်ဖို့ဗျရှင်းကြဗလားဒါဖြင့်ဒကာဓမ္မတွေရှုစရာပင်မျိုးပါလေသက်ဆောင်ဖို့ငန်းနဲ့လိုက်ရှုပါသဘောကြဗလားဒီဟာတွေဧည့်တယ်ဆိုတာလဲပြင်ဧည့်တယ်ဆိုတာလဲဒကာဓမ္မတို့တခါတလေမှပေါ်လို့အတွင်းငါးခုကိုအတွင်းဧည့်တယ်ဆိုတာကိုတခါတလေမှပေါ်လို့ဆိုတာသိကြဗလားအဲမဟုတ်နိုင်လို့ရှင်းမလား ဒီတရားနှစ်ခုကတော့ဖြစ်သူများမရှိရင်သူတို့အမြဲတမ်းခန္ဓာကိုယ်စောင့်အောင်မသိအောင်စောင့်နေရမယ်တရားဆိုတာသဘောကျအဲ့တော့ဟိုဒကာဓမ္မတို့ဒါပေါ်ရကိုလိုက်နိုင်မယ်ဆိုလို့ရှိရင်ဒီတစ်ခုလုံးကဖြစ်ပြဲလိုက်နေတဲ့အာမောဟာမဲ့ဖြစ်သွားသဘောကျကဲရှုလိုက်ကြပါလားရှုစရာပင်တစ်ခုကလည်းအဲ73ခုကပေါ်တော့ဘယ်နှစ်ခုပေါ်တတ်တယ်တစ်ခုပဲပေါ်တယ်ဆိုတာသိကြပါလား အဲ့ဒီတစ်ခုသာအဲ့ဒီပေါ်တဲ့အဲ့ဒါတစ်ခုပြောက်သွားရင်ပဲလိုက်ကြမယ်အိမ်တွေကိုလိုက်ရမယ်ဆိုတာသိကြဘူးလားအဲ့တော့ခင်ဗျားတို့ဒီရှုတဲ့ဉာဏ်လေးအမြဲတမ်းအနိစ္စနဲ့မက္ကနဲ့တွဲမတွဲသေးဘူးလားဘာလဲဘာတွဲ
นิสสานะเมฆะเนี่ยด้วยนี่တော့ဒကာရမတို့သိတယ်တိုင်းเนี่ยกิเลสตาจาขุเตยกิเลสตาจาမခုလို့ရှိရင်ဖြင်းဖះကဟောလိုက်မနဲ့အားထုတ်ညံ့နေသောတာပန်ဒီမေသဘောကြမနဲ့အားထုတ်ရင်အဲ့တော့ဖြစ်ပြမဲ့ဖြစ်ပြမဲ့ဖြစ်ပြမဲ့လို့ခင်ဗျားတို့ကလိုက်နေကြမယ်ဆိုတော့ဖြစ်ပြနဲ့မဲ့ပဲရှိတော့ဒကာရမတို့ ဒီပြန်တော့ကတော့မောသားရေးသမီးရှိပါရဲ့တော့ကပရိဒီဝါလာသေးရဲ့အဲ့ဒီလိုမလာလို့ရှိရင်ကွာတဲ့ညံ့နေအားထုတ်မနေရပါဘူးဘလို့မြန်ပါရှင်းမလားညံ့နေအားထုတ်ရင်မနေအားထုတ်ရင်အဲ့တော့ဒီလောက်အရွယ်တဲ့ဥစ္စာကိုဘုရားသခင်ကိုရမကြီးကဘောရိယာဇကုမာရမင်းသားကိုလည်းသေးသေးချာချာဟောထားတာရှိပါတယ်အဲ့ဒီရဲ့လို့ရှိနေတော့ဒကာဓမ္မတွေဘယ်နဲ့ကြောက်မညံ့ဖွညာနိဗ္ဗာန်မရကြပါလိမ့်မလို့လို့မေးတ
အပြည့်နဲ့မှတ်နေကမကြိုက်တော့ကိုင်းနီးကိုလည်းဆရာကမပေးလို့လည်းမရတာကြောင့်ကိုကိုယ်တိုင်ကရာဝိသနီးကိုလည်းဂယုမဆိုင်လို့မရတာကဓမြုပ်ဒီကဲ့သို့အမျိုးမျိုးတွေကြောင့်ဒကာဓမ္မတွေနိဗ္ဗာန်နဲ့ဝေးနေတယ်မဲ့ညာဖွညာနဲ့ဝေးနေတယ်ဆိုတော့ပေါ်ကြပါကောင်းပြီဒါရင်ရှင်းပါကြပါလားကောင်းပြီဒါပြင်ဒါခမရတို့ခန္ဓာကိုယ်ထဲမှာပေါ်တဲ့ဓမ္မတွေဆိုတော့ဒါတွေကလည်း ชุบไล่ได้ขาจ้ะแล้วเมียนไส้ตาชูอะไรชุบดิก็นี่ไล่ชุบไล่ได้ขาจ้ะเมียนไส้ชื่อเลยชุบครับป่าด้วยครับครับเนี่ยอนิจจาบ่เนี่ยตุบาอนิจจาชุดากะแต่เจ้าไม่เกลือเจ้าไม่เกลือบ่รู้ไล่ปั่นเนาะแล้วเค้าเนี่ยก็เจ้าไม่เกลือชุบตัวไปชุบตัวไปตรงมาดิก็นี่ไล่ได้ขาจ้ะแล้วเจ้าไม่กูตื้อล่ะแต่อนิจจาตื้อโทษดูดิการะมานี่ชุบไส้ได้ตื้อล่ะอนิจจาตื้อล่ะใช่ๆตื้อล่ะอนิจจาตื้อล่ะ ဒါပြန်အနေစာပြတ်တာကအနေစာရှုတာကမက်ကဒီလိုဆိုတော့ဒကာဓမ္မတို့ကိလေသာလာသေးတယ်မလာတော့ညံ့နေရထုံးရင်မနဲ့အားထုတ်ရင်ညံ့နေရပါတယ်တပည့်တို့လိုပဲနဲ့ကြောင့်မရပါလိမ့်မလို့အိုးဒီဥစ္စာလောက်ကိုမလုပ်သေးလို့မရတာဥက္ကမောပဲနဲ့ဆိုလောက်ကိုမလုပ်သေးလို့မရလောက်ကိုမလုပ်သေးလို့မရတော့ဘူးဘာတွေများရနေတယ်တော့မေးတဲ့ခါကြတော့ မြင်တယ်လူကျင်တယ်ဆွဲလန်းတယ်အထုတ်တယ်ပရိစ္ဆေသမုပ္ပါဒ်ပဲပြန်ရကြားတယ်ခင်တယ်ဆွဲလန်းတယ်အထုတ်တယ်ဘာပြန်ရလဲပရိစ္ဆေသမုပ္ပါဒ်ပရိစ္ဆေသမုပ္ပါဒ်ပြန်ရနေတာသံဃာချဲ့မဲ့တရားကြီးပြန်ရဘောကြလားဒီမွေးတယ်မွေးတဲ့စိတ်ကလေးပေါ်လာတာမွေးတာလေးကိုကြိုက်တယ်ဆွဲလန်းတယ်အထုတ်ပြီးယူမယ်ဆိုတာကောပြောခင်ဗျားတို့ကမက်ကိုလိုက်ကြလားပရိစ္ဆေသမုပ္ပါဒ်ပဲလိ
đó mà đâu có là lẽ lại như là về xin nhau là mấy cái lại bài là cũng cái mong bà tết xa thì là nấu lá này đó đâu có tết xa là giống là cái này là chú dây này là mấy cái tết xa là giống chú dây là ô bà mì mê xì lù là đủ cô gái ní mê à lù mà lúc dây lù là xù ra dân đi kê khá chì bà bà mì mê xì lù là mà lúc lù là mà lúc lù bà xù ra mà tết xa thì bù là thì nếu cái xa thì cô cụ ta nà yên lúc bà bè lúc mà bà lì cô cụ ta nà yên xù ra gà thì gà rà mà rù khám nhá rù gà rà phiên cô cụ ta nà rè lù thì nó thì nhá mà bè yá đông đi cây ngà nè ta nà rù bò y ông lù yá đông đi cây ngà khám nhá rù cô cụ ta nà rù cây ngà dễ mì yên mà cô cụ cô khá lông mù thị xu mì yà mà bù ra dì mà lọ ông cô cụ ta nà rù yá đông cây ngà xù ra dù bò chà bảo rù yá đông cây chính lý là rõ khắp địa đạo ông ạ đô dinh nhu dạo là khả nhà rù cô cụ ta mê nhá dinh nhu ra là dinh dạy dinh nhu ra là ế đó thầm nhá rù dinh nhu ra dinh nhu ra mê hô bọc đó chẳng có cái là mê nhìa mê rè thầy gái tế mắt hà lắm có cái là mê nhìa mê rè lù lì à bè à cô cụ cụ rõ mê đà bù bì chết đè khen nè rù lù dạ bà ế ví dụ lỡ vào đó là mua vài nơi đó đủ cả chín công để thế đấy, ấy là cố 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 chết để là bỏ về là, mà chết để là bỏ về là, cố cái mồng mới đấy. Đúng không? Đấy là gì đấy thưa cha, cố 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 chết để mà cố đấy cố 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 bây giờ giống chưa ra, nó bỏ bạc.
cố bộ chế lộ xa chăm bí chú ý nè. Thì áo ní là nè xa chăm chú mẹ. Mà thì áo ní là nè gó. Nó lộ lộ cố bộ chế lộ. Đó bó bà. Khi mẹ bộ bó đánh sổ rộ cố bộ chế lộ bó bó. Cố bộ chế lộ là sổ á rè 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 mà rù. Đi chế đá gà dạ nà. Đó bó chá. Chá chá sổ lạ nà gà. Đi cố bộ đá rè gà mà rì áo phía áo gà rì á kà nó mù sổ nè mẹ. Kà mà bó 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 nếu là chia ai yêu ta là mà chia ai yêu nếu không yêu được cái gì yêu ngoài lâu bị đi cái này giờ là đam mà cố cố mà cố sao cố tao cố mà ta thay lối chuyện là phải rút ta thay ra chỉ để làm cố cố đó là lâu vào đi ngoài lâu xù ra về đấy bao giờ lâu ta lâu này giờ là chia lâu lâu ta là đấy có là mình gì cả cố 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 chia ra cố cố đi à phải du gia lâu để lâu này giờ đấy ế là cố cố chia ai yêu phải là sao cái gì đuôi lông tay mà này biết làm đấy xem nào cố cố mà chưa là lâu nè ra cố cố chưa là cố cố phiền đi lâu lâu nè bị cái là nấu cái liver cái bị đá cố cố ta na rồi tuệ cố bao giờ lâu mà lâu bị rồi nói rằng cố cố xem ba lâu à cố cố mà xem yếm yếm về cha xin đi bữa ta cố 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 mà xem cố cố xem ờ là mấy cha gì nó về cha gì nó mày yếm về cha gì nè cà ra cà la lại rồi luôn lúc đấy là, ế ra cái, khăm nhau luôn, phun gì hết, bây giờ này cái, xem một con, khăm nhau luôn, à cứ giống vậy, câu này, đến đây về, à, ngã ra ngã đây, sau đó ngã đây, tới nhà đây, giờ nào phun gì mà cái, mình ăn chín nhiều vậy đấy, ta đang nói là sống con làm gì mà, sửa được đi vậy đấy, chú tôi là khăm nhau luôn, cố cố cố, mà ta nói là cái bản, bao nhiêu, cố cố cố, giờ rồi, đến nay mình sẽ buôn này, đến nay thì bây giờ, đến nay thì giờ cái là, ủa là không? Cái gì mà đi cái này có biểu lộ số luôn, cái gì cái này có biểu lộ số luôn giờ đây, cám bộ có biết gì à? Giờ đi giờ đó, bắt đi giờ đó, đang cái này lúc đó đâu có cái gì à? Bố bố, bố bố thế nào à? Yêu đi là, bố bố thế nào à? Bố bố mình đâu có cái gì à? Chúc ta chơi à? Bố bố thế nào à? Bố bố à? Bố bố mà thế nào à? Bố bố à? Đâu có cái gì à? Chỉ giống chú ra, xem là. ดังนั้นกุกกุตนาเรปกุเนี่ยมตนาเรปกุโกกวยบล่ะดังนั้นยายเวเนี่ยเชิงกุเนี่ยคาจะเรากุกกุมตนาเรลงลุเลยมกวกวาเลยสุบิเชิงนึกว่าเย็นเย็นนี่บล่ะอ่าอุปัตนาลงลุได้จริงจ้ะเรากุกกุตนาเรเนี่ยกะเวอยู่เอาไม่สุบิลุจักบล่ะเอ้อกุกกุสงเนี่ยจะจับไปเค้าเนี่ยกุกกุตนาเรเนี่ยมตนาเรยะนี่ชิ้นปะบล่ะเด้สุดาก็ตบอจีนัดจักชิ้นมีเนาะ ဘုဘောဒနာလို့ရှင်ဒါတွေလက်ရှိပါဘယ်နဲ့ကြောင့်ဒါတွေဆက်သုံးပြပါလိမ့်မလုံးလို့တခါတည်းတို့ကမေဥက္ကမောင်ကမေမေမောင်ထွန်းနိုင်လို့ပါမေစိတ်ပေါ်မှာဒိဋ္ဌိများလို့စိတ်ရှုခိုင်းမှန်ပါဗျာစိတ်ပေါ်မှာဒိဋ္ဌိများအဲ့တော့သောတာပတိမေတ္တိဒိဋ္ဌိကိုပယ်ရပါဘာမှမဲ့လို့ခြင်းစိတ်ကနုပါဒနာဆရှုပါရှင်းမလားရှင်းပါဘာမှမဲ့လို့ခြင်းဒုတိယမဲ့လို့ခြင်းဝေဒနာနုပါဒနာရှုပါ บ่จ้ะปรมาแม่เลยจริงเอ้อเค้าเนี่ยเนี่ยอยู่ได้อดีตอยู่ว่าได้โหว่าก็တော့วุฒุเนี่ยลาแล้วเวทนาโหชื่ออยู่ก็ปะจริงဖြစ်ไปตะจาวุฒุขอจังแล้วตะจาเวทนาเนี่ยวนตัวล่ะเนาะตบอกป่าจ้ะกั้นดาเพียงดะกะธรรมะนี่ผิดเปแม่แก้มรู้ป่ะရှင်းมั้ยผิดเปแก้มรู้ป่ะရှင်းมั้ยเบ้มาชุเสียไม่ชื่อเลยจริงติละชุเสียไม่นี่แหละ เดี๋ยวแต่พอลาเลยชินแล้วด้วยแต่ไล่ก่อเปียผิดเปียไปไล่กันเนาะไอ้นี่เหรอตะบี้รู้เบลุเมียนมาไปไล่มั้ยเปียไล่ก็ไล่มั้ยเปียอเมนก็เบลุเมียนมารู้สรุปไม่ใช่ล่ะช่วยไปเลยตบอกป่ะบ่าด้วยมั้ยไม่ใช่ล่ะอนิจจังไม่ใช่มั้ยไม่ใช่ล่ะไม่ใช่มั้ยไม่ใช่มั้ยล่ะอุตมาได้แค่นั้นล่ะ ဘာကြောင့်လို့ဆိုတော့မရှိတာအိစ္ဆသိတာမက်ကလို့ဆရာဘုန်းကြီးကဘယ်နဲ့ဟောရသရုံးလို့မေးတော့မှာဒကာဓမ္မတွေပထမဥမ္မာမယ်ဒီလောဘစိတ်ကလေးနဲ့အသက်ရှင်နေတယ်။ဟာညာနဲ့ဘုန်းကြီးကလိုက်ရမယ်ဆိုတော့လိုက်လိုက်တဲ့အခါကျတော့လောဘစိတ်ကလေးနဲ့အသက်ရှင်နေတာဒီအသက်ရှင်မှုတွေကရှိသေးရဲ့မရှိတော့ကိုယ်အသေးကိုမြင်တယ်ရှင်းမလားဗာမြင်ပါလေကိုယ်အသေးဟောတာကကိုယ်အသေးဟောတာကကိုမြင်တာ ชุดากูเมียนานอบรุเตบรุเมียนาวะเร
ဘောဒီကိုမြင်တာဆိုတော့ကျင်납လားအဲ့ဒါဒကာဓမ္မတွေကဒကာဓမ္မတွေရဲ့တဲ့တန်းကလောဘရှိဖြစ်တယ်ဆိုရင်ဖြင့်ဖြင့်နေတယ်လောဘရှိနေပဲသက်ရှင်နေတာဒေါသရှိဖြစ်ရင်ဟုတ်ဒေါသရှိဒါဖြင့်ဒကာဓမ္မတွေရဲ့တဲ့တန်းဘယ်လောက်ရှိတယ်စိတ်တစ်ခုအသက်ဖြစ်ရှိတယ်ဘောကြရကြဓကာဓမ္မတွေရဲ့တဲ့တန်းဘယ်လောက်ရှိပါလဲအဲသူများပြောတဲ့ခွန်ဆန်ကနေ 80တွေဆိုတာကဒါကတန်းကိုပြောတာပါတဲ့ခင်ဗျားတို့တကယ်သက်ရှင်နေရတော့စိတ်တစ်ခုနဲ့သက်ရှင်နေတယ်ဘောကြ အဲ့ဒီစိတ်ခုနဲ့တည့်ရှင်တော့ဒီစိတ်ချုပ်သွားတော့လူတယောက်မသေးသေးဘူးလားသေးပါဘူးအဲ့ဒီအသေးကိုဘာနဲ့လိုက်ရအောင်ညာနဲ့မနဲ့လိုက်လိုက်တဲ့အခါကျတော့သေးတာကဘာကုန်မလဲသေးပါဘူးအင်းသေးတာကသေချာမြင်တာကဒါဖြင့်ဝိပဿနာဆိုတာဘာပါလိမ့်မလို့ဆိုကိုယ်အသေးကိုမြင်အောင်ကြည့်တာဘောကြပါလားဝိပဿနာဆိုတာဘာပါလိမ့်ကိုယ်အသေးကိုမြင်အောင်ကြည့်တာဆိုတော့ခင်ဗျားတို့ကတော့အောင်းမေ့လေ ဒီဘုန်းကြီးတရားနာတာနမိတ်မရှိလိုက်တာခင်ဗျားတို့ကတော့အောင်းမေ့လေဒီဘုန်းကြီးတရားနာတာနမိတ်မရှိလိုက်တာခင်ဗျားတို့ကတော့နဘုကနမိတ်မပါခဲ့ရလားနဘုကတည်းကသေးလိုက်ပြန်မွေးလိုက်သေးလိုက်ပြန်မွေးလိုက်သေးလိုက်စိတ်ကလေးတစ်ခုပေါ်လာလိုက်သေးသွားလိုက်နောက်တစ်ခုပေါ်လာလိုက်ပါတော့သေးလိုက်ဆိုတော့ခင်ဗျားတို့ကတော့နမိတ်ရှိခဲ့ရလားဒါကြောင့်နဲ့ခင်ဗျားတို့ဘုန်းကြီးပြောတာကတော့အတီးပြုတ်ခင်
the Loma, Mamuda, Tamara Kanagurema, Nesa, Sura, Name Machine, and Nesa, Name Dirachi. Above Baja, and I go to my Nesa, and we are here. Bajido, Lavin, and Nesa, I see it all, Nesa, and Made, I see it all. The Garama, and the Goku, they are judging me, and I see the Lu Surya. The Anisa, who wear the car, Tamara, Yadone. เฮ้ยเบี้ยอ่ะมึงรู้ชินตระเลยชินเบี้ยว่าเลยชินอนิสสาบาติสารุมิเป็นนึกว่าแมงลาไปแล้วเค้าเนี่ยหันลงเลยอ่ะดิมาไปไม่เล่นน่ะเว้ยสรุปว่าบ่ป่ะล่ะบ่มาหันลงนี่แน่เลยรู้สึกกูไปญาณเนี่ยกูไรจิไล่เลยชินเพียงกูเตกูเมียมาเว้ยบ่ป่ะจ้ะบ่าเมียญาณมั้ยกูเตกูเมียมาเว้ยสรุปเตจาเว้ยเตจาจ้ะกูเตบ่พอมั้ย မြင်တာကကိုယ်တွေကမြင်တာကမယုံလို့ရှိရင်ခင်ဗျားတို့ပေးကြည့်ပါတဲ့။နောက်ရှူတဲ့စိတ်ကလေးပြီးတော့ရှိုက်စိတ်မလာရင်ဘယ်နဲ့ဆိုကြ။ရှိုက်တဲ့စိတ်ကလေးပြီးနောက်လေးပြန်ထုတ်တဲ့စိတ်ကလေးမလာ။ဒါနဲ့သိနေတဲ့ရှင်။သဘောကျ။ဘာနဲ့သိရှင်လဲ။ဒီမှာမြင်တဲ့စိတ်ကလေးနေတဲ့အခါကျတော့ဘယ်လိုနဲ့သိရှင်နေ။မြင်နေတဲ့ကြားပြန်တော့ ကြိုက်နေတဲ့ရှင်မိခဏလေးရှင်မိမသေးဘူးလားအဲ့ဒီအသေးလေးတွေကိုဒီကမက်နဲ့လိုက်လိုက်ပြပါရှင်းမလားအသေးလေးတွေဘာလို့ကငါအသေးမက်နဲ့လိုက်တဲ့အခါကျတော့သေတာကအိစာလိုက်တာကအဲ့ဒီလိုလိုက်တဲ့အခါကျတော့မှဩော်ဒါကိုယ်အသေးကိုကြည့်ခိုင်းတာပါလားဆိုတာဥက္ကမောင်ပေါ်ပြီဟုတ်ပါဘူးနောက်ပါတရားဓမ္မတွေဘာကြည့်ခိုင်းတာပါလဲကိုယ်ကြည့်ပါဘူးဝိပဿနာဆိုတာဘာပါလဲ ဒီတရားဘုရားမှာပြင်တာအမှန်ဆိုင်တဲ့စကားနော်ဘာရဲဘာစကားပါလဲဥပဒနာဆိုတာဘာလဲဥပဒနာတရားဓမ္မတွေစိတ်နှခုနဲ့အသက်ရှင်သလားတခုတည်းနဲ့အသက်ရှင်ဩော်လောဘစိတ်ကလေးဖြစ်တယ်ဖြတ်ဆိုလောဘစိတ်ကဖြစ်တာတက်တာကနှစ်ကိုတင်းနဲ့ဆိုရင်ပြက်ပြီအဲ့ဒါနောက်ကနေပြီဒီကမလိုက်ရပဲဘူးလားလိုက်တော့ဘာနဲ့လောဘဓမ္မတယောက်ပြီးပြီမဆုံးနိုင်ဘူးလားလောဘတရားတယောက်ပေါ်လာပြန်ရင်နော် ကြောက်ကြသေးပြီးလို့မလာဘူးလားတင့်မှာဖြစ်တယ်ဒေါသတင့်မှာကြတော့နှစ်မှာမသေးဘူးလားသေးပါဘူးကဲတော့ဖြင့်အဲ့ဒီအသေးတွေကိုသေးတာတော့သေးပါစီတော့ဘုရားတားလို့မရတယ်အနတ္တခန္ဓာကိုယ်ဆိုတာသေးပြီးသားဖြစ်ကြအသေးကိုမြင်အောင်ကြည့်ပါသေးတာဟိုသေးအောင်လုပ်ပါရှင်းမလားဒါဖြင့်အသေးကဘာခေါ်ကြမလဲအသေးသေးတာကအသေးဆိုတော့သူ့ပါလားအသူ့ပါလားအသူ့ပါကအသူ့ပါ ရှုတာကမဲ့ကသဘောကျအသေးကအတူပါရှုတာကအသေးကဘာသက်စားတော့အဲအသေးကဒုက္ခသစ္စာရှုတာကဟောခင်ဗျားတို့ဆိုမင်္ဂလာနမိတ်ကိုမပါဘူးဒီထဲမှာပါသေးရလားပါပါဘာမှမပါတော့ဘူးဆိုတာကသဘောကျကြဂိုင်းဒါဖြင့်ဒီတဲ့ပန်ရောစဉ်ဝင်သေးသလားအခုဘုန်းကြီးပြောတဲ့တရားတိုင်းမိလိနာမင်းကြီးဟောတဲ့အတိုင်းဟောလို့တင်ကူဥပမာနဲ့ဟောလိုက်တော့ဒကာဓမ္မတွေဘာမှမတွေ့ရင်
အလေပြန်ထိုင်ဖြစ်ဝင်စိတ်ပြန်ထိုင်တပည့်တော်ရှုစရာမရှိတော့ဘူးလို့ဒီလိုအောင်းမြင်မနေနဲ့ရှုစရာမရှိတဲ့ရှင်ဒီပြန်ထိုင်တဘောကြလားအလေပြန်ထိုင်ရမယ်ဆိုတော့သေးကြဘူးလားကောင်းပြီဒါပြန်စိတ်တဏှုပါဒနာယနေ့သိမ့်လိုက်ပါတယ်တဲ့ဝတ်စပြန်ပြောကြလို့နော်ဒါလုတ်တတ်ကြလားနီးရခန္ဓာ၅ပါးနော် ခန္ဓာ၅ပါးဆိုတာအနိစ္စတရားလို့ဆိုရင်ကိုယ်လိုပါအဲ့ဒါကိုဒကာရမတွေကဘုက္ခန္ဓာကိုခင်လို့ရက်ကလေးခတ်ပေးနေလို့ရှင်ဖြင့်သဏ္ဍာမလာဘူးရက်ခတ်ပေးတော့ပါဆိုကြမလို့နိုင်သေးရလားမလို့နိုင်တော့ဒကာရမတွေခေါ်တာကလူခေါ်တာကတန်ရုပ်စင်ရှင်းမလားတရားလူဆိုတာကခန္ဓာ၅ပါးပေါ့ဒီဘက်ကလူအမေပြုတ်ပြီလာတာပါတော့ဒါကဒါဖြင့်လူရယ်တန်ရုပ်စင်ရယ်ခင်ဗျားတို့သိ ဒီဟာချိတ်ထားလိုက်ပါအောင်ကဲဝိသကမေးတယ်တရားဓမ္မကဝိသကဝိသနယ်ရှိတဲ့ပုဂ္ဂိုလ်ကမေးလိုက်တယ်ရှင်ကောဓမ္မလူဟာလူပန်ရောစဉ်ကိုဒါလူကိုပြဒါလူပန်ရောစဉ်ရှင်းရလားဒါလေးကပါပါလိမ့်လူခန္ဓာ၅ပါးဒါကပါပါလိမ့်ပန်ရောစဉ်ပြောတယ်တဏှာဥပါဒံကံတွေကပန်ရောစဉ်ပဲလို့ဒကာဓမ္မတွေမှတ်ထားတာပေါ့ ကဲဒါဖြင့်ဒကာဓမ္မတွေဝိသကဘယ်နဲ့မေးသရုံဆိုတော့လူဟာတဲ့လူတန်ရောစဉ်မစွန့်မဲနဲ့နိဗ္ဗာန်ရောက်ပါမလားတဏ္ဍမမေးတာမနစ်ကပြန်ပြောပါတယ်ဒကာဓမ္မတွေမေးဖို့နေသတိထားပါလူဟာလူတန်ရောစဉ်မစွန့်မဲနဲ့နိဗ္ဗာန်ရောက်ပါမလားကဲတပွဲလုံးပြောကြစမ်းပါပါတယ်လူမမေးဘူးလားလူဟာ ကဲဒါဖြင့်ဘုရားကဖြေလိုက်မရဘူးဟေဝတ်ဆရမရဘူးလူနဲ့တန်ရတဲ့ဆက်နေမရဘူးပြောရှင်းမလားလူနဲ့ဒါဖြင့်ကျွတ်တော့ကဒကာဓမ္မတွေဒီကြားတဲ့မက္ကေနာပါသွန်းလိုက်မယ်ဒီထဲကခေါင်းကပြောရတဲ့စိတ်ဆက်သုံးမှုဒါစိတ်တွေလည်းပုံပါနေတော့ဒီထဲကစိတ်တွေကိုကျွတ်တော့ကဖြစ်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  ဆိုပြီးမနဲ့ရှိနေမယ်ဆိုတော့ဒီသာနဲ့လာသေးရဲ့ဒါဖြင့်လူဟာလူတန်ရောစဉ်စွန့်လို့ရှိရင်တော့ဖြင့်ဘယ်နဲ့ဆိုကြရတာပေါ့ဒကာဓမ္မတို့ဒီဟာလာသေးရဲ့ဒါဖြင့်ခန္ဓာနဲ့တဏှာနဲ့ကန့်နေမရဘူးပြောခန္ဓာတဏှာဥပါဒံကန့်ဆက်နေခန္ဓာညာဆိုလို့ရှိရင်ပေါ်ပါလားဒါမနေ့ကလည်းရှင်းအောင်ပြောပါတယ်မနေ့ကလည်းရှင်းအောင်ပြောပါတယ်ဥပမာကျင့်တတ်ပါလား အားလုံးဒကာဓမ္မတွေဒါဖြင့်ခန္ဓာနောက်ကညံသွင်းရင်ဘယ်နဲ့သဘောပါကြဒါခင်ဗျားတို့စာနဲ့ပြောနေတာလားအပြနဲ့ပဲရှင်းနေသေးဘူးလားရှင်းနေပါဘူးစာနဲ့လည်းရှင်းနေတာပဲအပြနဲ့ပဲရှင်းနေတာပဲဒါကြောင့်ဒကာဓမ္မတို့အပယ်လေးပါးတကားပိတ်ခြင်းကြလို့ကိုယ်ခန္ဓာသနာကြလို့ရှင်းရင်နောက်ဒုက္ခတွေလည်းတပည့်တို့လုံးလုံးမကြုံရင်ပါဘူးဖေရလို့ ကိုယ့်အကူခင်ဗျားတို့ကိုယ့်ကိုယ်ကိုသနာကြလို့ရှင်းဖြင့်ဒီလူနောက်ကနေပြီးလူပန်ရောစံမလာဘဲနဲ့မဲ့ဝင်ပါလိမ့်ရှင်းမလားလူနောက်ကနေပါဝင်ရအောင်ညံဝင်ရအောင်ညံနေမဲ့အတူတူပဲနော်ဥပမာဘာလို့ရအောင်မောင်တွန်းလိုက်လို့ဘာလို့ရအောင်လဲညံဝင်ရမယ်နော်လူနောက်ကနေပြီးပါဝင်ရမယ်အဲဒါလူဖြစ်နေတာပေါ့ လူဆိုတာသမှုရိသ္သာပါအစဉ်စစ်တော့ဖြစ်ဖြစ်ပါပဲသဘောကျအဲ့ဒီတော့အိမ်ပေါ်မှာနေရင်နိဗ္ဗာန်ရောက်တာတွေမရှိဘူးလားကာလီတို့ကြာလာတာဘုံခွန်စက်မှာတခါတည်းနိဗ္ဗာန်ရောက်သွားသဘောကျသူအိမ်ပေါ်ကဆင်းရလားမဆင်းမနဲ့ပဲဒီမဲ့ဝင်သွားတော့မရဘူးလားအဲ့ဒါကြောင့်ခင်ဗျားတို့ဘာမှပူဇော်မရှိဘူးလူဟာလူတန်ရောစဉ်ကိုအလုံးနဲ့အလုံးလို့လို့ရှိရင်စွန့်မိသားလို့မှာ ရှင်းမလားလူဟာလူတန်ရောစဉ်မနဲ့ဆိုကြမလားအလုံးလုံးလို့ရှင်းလုံးတဲ့ရှင်စွန့်မိသားလို့မှတ်ပါလုံးတဲ့ချိန်မှာစွန့်မိသားလို့သိသိချာချာမှတ်ပါအဲ့တော့အားငယ်ရမယ်ရှိရဒါနဲ့ဖျားဖြေတာကောမမှန်ဘူးလားလူနဲ့တန်ရောစဉ်ဆက်နေရင်တော့ဝေဒနာဖြစ်เสียစိတ်ဓာတ်ဖြစ်เสียဒီလိုဆက်နေရင်တော့မရနိုင်ဘူးကွာဒီလိုဆက်နေရင်တော့မရဘူးတဲ့လူနဲ့တန်ရောစဉ်ဆက်နေတယ်ရှင်းကြပါလား
ဒါဖြင့်သူကြောင်းခုပါနဲ့ဟုတ်လားကြောင်းခုပါနဲ့ဟောတာကဆုံးကောအဲ့ဒီဆုံးကောကိုသူရတယ်တွေ့တပည့်တို့ဒီနောက်ဘုရားဘောဟာဗာလိမြာဘာလို့ဤသူကြောင်းနာနာချမ်းသာရပါလို့ဤလို့ခင်ဗျားတို့သူ့တောင်းတယ်တဏှာနဲ့ပဲတောင်းပါရတယ်တဏှာမဟုတ်စင်ကိုတောင်းဆိုင်မရဘူးလားရမရပါဘူးရှင်းကြပါလားဒါဖြင့်ခင်ဗျားတို့ဘယ်ဟာကြိုက်တုံးရှင်းမလားသူကတိရောက်နိဗ္ဗာန်တော့ဖရာတောင်းမှာခံဘူးရှင်းမ
ว่าเสียหลุเปียวนี่จ้ะล่ะบากันน่ะไปหาดูรู้จ้ะตะမျိုးเพชรนี่มาป่ะแก่ดาเนี่ยตะการะป่ะรู้ไอ้เราไนบันไจ้แต่ปกโกก็ทุกข์ทิศาเมียนรู้ตะบะจ้ะไนบันไม่ไจ้ได้แต่ปกโกทุกข์ทิศาไม่ติได้รู้สรุปทิศาไม่ติไนบันไม่อ่ะปอนล่ะจ้ะทิศาไม่ติทิศาติยังก้าวมีล่ะเนี่ยทิศาติได้ลูกก็ไม่ဝင်ได้ลูกมาทิศาติ ရှင်းမလားမဲမပါဘဲနဲ့ဆူတောင်းလို့တေကသစ္စာသိပါရဲ့ဒါဖြင့်သစ္စာမသိတဲ့ပုဂ္ဂိုလ်သူ့အတိရောက်ရှင်းမလားသစ္စာသိတဲ့ပုဂ္ဂိုလ်သစ္စာမသိတဲ့ပုဂ္ဂိုလ်သူသစ္စာသိတဲ့ပုဂ္ဂိုလ်အဲ့တော့ခင်ဗျားတို့ဒီခန္ဓာ၅ပါးဘာသစ္စာလဲသစ္စာအဲဒါနဲ့ဖြစ်ပျက်ဘူးဒီဘာသစ္စာလို့ကြာဖြစ်ပျက်ကဘာသစ္စာသစ္စာသိတာကအဲမဂ္ဂသစ္စာလာလို့ရှင်း ตายอยู่กันเนี่ยกุ้งตั้วล่ะไม่ตั้วบ่เนี่ยสรุปยาดิเอ้อหลุบๆมาตีเสียชาจะยะมั้ยสรุปบ่ยะครับครับดังนั้นดิเตียรี่ณะลงในพ้อနိုင်เลยนอกเพียงณะลงจันนี่ได้เนาะปรมะณะลงมันหมัดป่าวหลูอ่ะลุตายอเสียไม่สมแม้เนี่ยนิพพานยะป่าวล่ะไม่ป่าวอหลุบๆไล่เปลี่ยนเนาะยะแกน่ะปี้พี่เนาะแกระกะตั้วป่าวหลูอ่ะลุตายอเสียไม่สมแม้เนี่ยณะอตุรียောက်နိုင်มา ရောက်နိုင်တယ်တဲ့ခင်ဗျားတို့ဘာလူလူဘာတာနာဒေသတိမိဒီသီဒီမိဒီမြင့်နဲ့ဟုတ်လားငှက်ပြတော်တဲ့တိုင်းနဲ့ရှင်ပြတော်တဲ့ကျွန်းနဲ့တောင်းကျင်တာတော့သူကကြိုက်နေတာပဲရောက်ပါတယ်ဆိုတာညင်းမလို့လေးလားသဘောပါလားဒါဖြင့်အဲ့ဒါကတော့တဏှာဥပါဒံနဲ့လုံနေတော့တဏှာဥပါဒံကြီးနယ်ထဲမှာသူကတဏှာဥပါဒံဆိုတာအာသွဘူးနာသူတိကလည်းအာသွနယ်ဆိုတာသဘောကြသူတို့ကအာသွကိုအာသွနယ်တဲ့တော့ပို့ပဲရှ
Adwan is Una de Sida, Adwan Eguia. Jimmy Vlad, Adwan Erobjan, Adwan Egurobjan, Adwara Buri. Hola, Adwa Choke de Agado, Adwan Ebuba. He Loma, Emma, he did it. He did a long day, he did a cigar, did he have one of my summer? Lua Lupa, I was a Mason Bene, Tukudi Yopa, Malasuro, Pia Venice. Lua Lupa, I was a Mason Bene, Tukudi Yopa, Malasuro, Pia Venice. Yoke, Adwane, Adwa, Adwamu, Adwane, Buri, Guadio. Bora, Venubor, Gilly, then I'll go out and hear Kamado, Guadari, Pula. Adwa, the Ashi, Nil, Venebuli. Adwo, the Akunya, Bunayala. แกเอราเป็นกันญาติอาโกเตยกุญญายောက်ฉันโลชี้ยินเพียงลูอาลุปันยောက်ฉันซ้นแหละเอาลุบป่ะตบบ่ลูฮะลูปันยောက်ฉันซ้นแหละเอาลุบป่ะสรแล้วก็ชี้ยินนั่นน่ะตบจ้ะแกเอราเป็นลูอาลุปันยောက်ฉันไม่ซ้นแม้แต่ตุฏิยောက်ป่ะมะล่ะสรเป็นน่ะผิดไล่เอ้อแล้วก็ดิอาตวะก็ไปปุ๊ตบบ่ดิอาตวะดิกะมาเร็วต้องเสร็จบ่มาตุเชเลนี่เลยสรตบจ้ะ ไม่ว่าไม่อยากเห็นปี้แล้วตุฏิธรรมายอมผู้ไหมสุบีบงบ่จ้องได้ตนารีก็หมู่ล่ะเออเค้าเนี่ยรู้ดิกาเลยสรุปเช่นเพียงตุโพราโกเจินละเลยเช่นเพียงตุโพราดิอาตวะเนี่ยปู่ซ้อจ้องดกาธรรมะรู้ปู่มันนักขันธ์น่ะเปญมาขันธ์น่ะบาติสสะเอ๊ะทุกขะติสสะรู้ปู่ได้เหรอเนี่ยใช่มั้ยล่ะไม่ว่าสรุปนิโรธติสสะรู้ปี้จ้ะล่ะだเพียงดกาธรรมะรู้ เบหาโกจิตตุติอกุโลอติญญาณရှိတယ်ဘောကျက်ဖို့ကောင်းကြုံလို့မေးတော့လူဟာလူတန်ရောဇံစွန့်တဲ့အလုတ်ကိုလုတ်ပါရှင်းမလားလူဟာဘာလုတ်อ่ะစွန့်တဲ့အလုတ်လုတ်လိုက်တဲ့အခါကျတော့ရှင်ဒုက္ခကလည်းငြိမ်းနေနေပါမရောက်ဘူးလားလူဟာလူတန်ရောဇံမစွန့်မဲနဲ့သူတီလုံးလုံးမယ်ဆိုလို့ရှင်ဒုက္ခငြိမ်းနေရှင်ရောက်ပါမရောက်နိုင်သေးတော့ဒီနှစ်ခုကိုခေါ်ခဲ့ချာချာမှတ်ပြီးဒီကာလအင်းနောက်တစ်ခုကလည်
ဒီလိုမျိုးကြီးတွေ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 ကြီ